အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပြပြပေးသွားမယ့်ပုံမြင်လေးကတော့မော်ခရမ်းကျင်သည့်စိုက်ခင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရွာကြီးတရွာမှာမိုဟန်ဆိုတဲ့သူကသူ့မိသားစုနဲ့အတူတူနေထိုင်ပါတယ်မိုဟန်ကတော့အသီးအရွယ်ရှောင်းပြီးတော့စားဝတ်နေရေးကိုဖြည့်ရှင်နေရတာပါသူ့မိမရတနာကလည်းသူ့ကိုကူညီလုပ်ကိုင်းပေးပါတယ်။သူတို့ရဲ့အိမ်အပြင်ဘက်မှာရှိတဲ့မြေကွက်လက်လေးမှာသူတို့ခရမ်းကျင်သည်လဲစိုက်ပျိုးကြပါတယ်။သူတို့ရဲ့ကလေးနှစ်ယောက်စလုံးကလည်းသူတို့ရဲ့အလုံးမှာကူညီလုပ်ကိုင်းပေးနေကြပါတယ်။ဖေဖေရဲ့ဒီမှာတမီးတို့ခရမ်းကျင်သည်တွေခူးလာပေးတယ်နော်။ဒီနေ့ခရမ်းကျင်သည်ကဒီလောက်ပဲထွက်တာလား။ဟုတ်ပါတယ်ဖေဖေရဲ့ကျန်တဲ့ခရမ်းကျင်သည်တွေကတော်တော်လေးကိုစိမ့်နေသေးတယ်။အဲဒါကြောင့်အဲ့ဒါတွေကိုတော့ကျွန်တော်တို့မခူးခဲ့တာ။ကောင်းတယ်ကောင်းတယ်လှုပ်လာခဲ့ကြတာကောင်းတယ်။ဒီတစ်ခေါက်ငါရီရဲ့အလုပ်ကအဆင်ပြေနေတာပဲအဲ့ဒါကြောင့်ငါတို့မိုနီကိုလက်ထပ်ပေးလိုက်တင်နေဟုတ်တယ်ကျွန်တော်လည်းအဲ့ဒါကိုပဲစဉ်းစားနေတာငါအကိုကြီးနဲ့စကားပြောထားတယ်တိတ်မကြခင်မှာပဲမိုနီကိုလက်ထပ်ပေးလိုက်ကြတာပေါ့အေးဒါကောင်းတယ်အဲ့လိုနဲ့မိုဟန်ကလည်းတတိရီအလုံးကိုလှဲပေါ်တင်ပြီးတော့ဈေးထဲမှာအတီးရောင်ဖို့အတွားထွက်ခွာသွားခဲ့ပါတယ်ယနေ့ဆောင်သွားတဲ့အချိန်မှာတော့မိုဟန်ကလည်းပျော်ပျော်ရွှင်ပဲအိမ်ကိုပြန်လာခဲ့ပါတယ်အဲ့ဒီအချိန်မှာရတနာကမေးခဲ့ပါတယ်ဘလို့ဖြစ်တာလဲရှင်ဒီနေတတော်လေးကိုပျော်ရွှင်နေတဲ့ပုံစံပေါက်နေပါလားဟုတ်တယ်မိမရဲ့အရန်ပျော်ရွှင်စရာကောင်းတဲ့သတင်းတစ်ခုရှိတယ်ကဲပြောစမ်းမအောင်ဘာဖြစ်လာတာလဲအရင်တော့တကီလိုကို10နဲ့ရောင်းရတဲ့ခရမ်းကျင်သည်ကအခုဆိုလို့ရှင်တကီလိုကို100နဲ့ရောင်းနေရတယ်ဘာပြောတယ်တကယ်လားဟုတ်တယ်ဒီနေငါကခရမ်းကျင်သည်တွေအလုံးကိုစဲစားမြတ်တဲ့ဈေးနဲ့ရောင်းလာခဲ့တယ်ဒီပုံစံအတိုင်းဆိုလို့ရှင်ငါတို့အမြန်ဆုံးချမ်းသာသွားလိမ့်မယ်ဒါကတော့တတော်လေးကိုပျော်စရာကောင်းတဲ့သတင်းပဲဟုတ်တယ်အခုငါရဲ့အလုပ်တွေအားလုံးအဆင်ပြေသွားလိမ့်မယ်ငါရဲ့တမီးလေးမိုနီကိုလည်းကောင်းကောင်းမွန်မွန်လက်ထပ်ပေးလို့ရပြီအလိုနဲ့မိုဟန်တို့မိသားစုတစ်ခုလုံးပျော်ရွှင်နေခဲ့ကြပါတယ်ဒါပေမဲ့ဒီပျော်ရွှင်မှုကတော့2ရက်3ရက်ပဲခံခဲ့ပါတယ်တရက်မှာတော့ရွာမှာရှိတဲ့မြေပိုင်ရှင်တယောက်သူတို့အိမ်ကိုရောက်လာခဲ့ပါတယ်မိုဟန်ကြီးမိုဟန်မင်းဖေမလေးတစ်ချက်လောက်အပြင်ကိုထွက်လာစမ်းမအောင်ကွာဟုတ်ကဲ့လာပါပြီဟာရွာတကြီးပါလားငါကြားတာကတော့အခုတတော်မင်းတတော်လေးကိုပတ်ဆံရှာနေရဲဆိုအလိုရေပြောနေရလဲမြေပိုင်ရှင်ရဲ့ခရမ်းကျင်သည်ရောင်းရုံနဲ့ဘယ်သူကချမ်းသာသွားမှာမို့လို့လဲဘလို့ဖြစ်တာလဲမင်းစီမှာခရမ်းကျင်သူတွေအများကြီးရှိတယ်လေဒါတောင်မှမင်းကကိုဟါကိုချမ်းသာတယ်ဆိုပြီးတော့မတတ်မှတ်သေးဘူးလားခရမ်းကျင်သည်ဈေးတက်သွားတယ်ဆိုတာကလည်းရန်အနှဲငယ်လောက်တဲ့ကိစ္စပါပဲပြီးတော့ကျွန်တော်စီမှာခရမ်းကျင်သူတွေကလည်းအလောက်အများကြီးရှိတာမဟုတ်ဘူးကောင်းပြီဒါဆိုလို့ရှိရင်ငါပြောတဲ့စကားကိုနားထောင်ပြီးတော့ခရမ်းကျင်သူတစ်ဝက်ကိုငါ့ကိုပေးလိုက်မြေပိုင်ရှင်ကဒီလောက်ထိချမ်းသာနေရပဲ။ဘာဖြစ်လို့ကျွန်တော်လိုစင်ရသားစီကနေပြီးတော့ဒီလိုလုပ်နေရတာလဲ။မင်းစကားတွေအရင်များမနေပါနဲ့။တကယ်လို့စကားအရင်များနေလို့ရှင်ငါထပ်ပို့ဆိုတဲ့သူဘယ်သူမှရှိမှာမဟုတ်ကြဘူး။ကျွန်တော်ကိုဘာမဟုတ်တဲ့ခရမ်းကျင်သည်အတွက်နဲ့ချိန်ချောက်နေတာလား။ဒါကတာမန်ခရမ်းကျင်သည်မဟုတ်ဘူး။ဘလောက်ထိဈေးတက်နေလဲဆိုတာကိုမင်းတွေ့တယ်မဟုတ်ဘူးလား။မင်းငါ့ကိုညင်းတဲ့အတွက်ချိန်သေးပေးဆက်ရမယ်။ချိန်ချောက်ပြီးတဲ့နောက်မှာတော့မြေပိုင်ရှင်ကလည်းအဲဒီကနေထွက်သွားခဲ့ပါတယ်။အချိန်2ရက်3ရက်လောက်ကတော့ဒီလိုပဲကုံဆုံးသွားခဲ့ပါရဲ့။ကဲခလေးတို့ရေသွားစိုက်ခင်းတဲ့ကနေပြီးတော့ခရမ်းကျင်သည်တွေသွားခူးလာခဲ့။အဖေလည်းဟင်းသီးဟင်းရွက်လေးကိုပြင်ဆင်လာရုံပဲ။နှစ်ယောက်စလုံးကသွားကြည့်လိုက်တဲ့အချိန်မှာတော့နှစ်ယောက်စလုံးအံ့အားတင်သွားခဲ့ကြပါရဲ့။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့စိုက်ခင်းမှာခရမ်းကျင်သည်ပင်တပင်မှရှိမနေခဲ့ပါဘူး။ပြီးတော့တပင်တွေအားလုံးကလည်းပျောက်ဆုံးနေခဲ့ပါရဲ့။ခလေးနှစ်ယောက်စလုံးကအင်ကိုပြန်လာခဲ့ပြီးတော့သူ့အဖေကိုပြောခဲ့ပါရဲ့။ဖေဖေရေဖေဖေမမြန်လာပါအောင်။ဘာဖြစ်တာလဲ။မင်းတို့နှစ်ယောက်စလုံးဘာဖြစ်လို့အလောက်တောင်မှကြောက်လန့်နေကြတာလဲဖေဖေရေစိုက်ခင်းထဲမှာခရမ်းကျင်သည်တလုံးမှမရှိဘူးဟာဒါကဘယ်လိုလုပ်ဖြစ်နိုင်မှာလဲအရင်နေရာကိုတွက်ကြည့်လိုက်တဲ့အချိန်မှာတော့အမှန်တကယ်မှာပဲစိုက်ခင်းတစ်ခုလုံးပျက်စီးနေခဲ့ပါတယ်ဒါရီအားလုံးကိုမြေပိုင်ရှင်ကလှုပ်သွားတာပဲဖြစ်ရမယ်သူကငါတို့ကိုမနာလို့ဖြစ်ပြီးတော့ငါတို့ရဲ့ပိုင်ဆိုင်မှုတသိလေးကိုဖျက်ဆီးပစ်ခဲ့တာပဲငါတို့ကဒါလေးနဲ့ငါတို့မိသားစုစာဝတ်နေရေးကိုဖြည့်ရှင်းနေရတာသူကတော့ဒါလေးကိုတော့မှတီးမခံနိုင်ခဲ့ဘူးလားအဒီနေကငါကသာမြေပိုင်ရှင်ပြောတဲ့စကားတွေကိုလက်ခံခဲ့မယ်ဆိုလို့ရှိရင်ဒီလိုနေရမျိုးကိုကြည့်ရမှာမဟုတ်ဘူးဟုတ်တယ်အဒီနေတုန်းကသာတူတောင်းတဲ့လိုမျိုးခရမ်းကျင်တီတဝက်ပေးလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးအားလုံးဆုံးရှုံးစရာမလိုတော့ဘူးအခုဘယ်လိုလုပ်ကြမလဲငါတို့ကတော့ပျက်စီးသွားပြီသမီးလေးကိုလက်ထပ်ပေးရမယ့်ရက်ကလည်းအခုဆိုလို့ရှိရင်နီးကပ်လို့လာနေပြီငါတို့သူ့ကိုဘယ်လိုမျိုးအခုလက်ထပ်ပေးကြမလဲရှင်ကငိုနေလို့လည်းဘာမှထူးလာမှာမဟုတ်တော့ဘူးဖြစ်စရာရှိတာအားလုံးကဖြစ်ပြီးသွားပြီဟုတ်တယ်ဖေဖေရဲ့အဲ့ဒါကြောင့်တမီးတို့ရှေ့ဆက်ပြီးတော့စဉ်းစားတဲ့နဲ့အဖေဖေအများရန်ပြောမှုတာလေလူတွေကကျွန်တော်တို့ပိုင်ဆိုင်တာကိုသာလူယူလို့ရှိရင်လူယူလို့ရလိမ့်မယ်ကျွန်တော်တို့ရဲ့ကန်ချမမရေးထားတဲ့အရာတွေကိုလူယူလို့မရဘူးမိသားစုတစ်ခုလုံးကလည်းအိမ်ကိုပြန်လာခဲ့ကြပါဗျာ
မြပိုင်ရှင်ကြီးကတော့သူရဲ့အိမ်ထဲမှာပျော်ပျော်ရွှင်ရွှင်ရှောက်သွားနေခဲ့ပါတယ်။အားဒီအချိန်မှာသူ့မိမကလာပြီးတော့မေးခဲ့ပါတယ်။ဒီနေ့ဘယ်လိုဖြစ်တာလဲမနေ့စောစီစီကျင်းကတွေ့အစာရှင်ကလှည့်ပတ်နေပါလား။ဒီနေ့ပျော်စရာသတင်းတွေများကြီးပဲရှိတယ်။ရှင်ပဟိနီတွေဘာတွေလုပ်နေပါနဲ့ဘာကိစ္စတွေဖြစ်ခဲ့တာလဲဆိုတာကိုတခါတည်းရှင်းရှင်းလင်းလင်းပြော။မင်းတစ်ခေါက်လောက်စတိုဂန်နဲ
lauti miare kayanjin diriga, begani yaula gerale. Dibonsan dai solution, tomorrow go yango chanda to ato mabe. Dari alonga, nga onoga, a lolo tarali. Tabamele, tomago le piobiaba own, the lauti miare kayanjin diriga, shin begani bido shala gerale. Akura dari go pibias yamalo debu. May detegani bido kayanjin di below lojin le shootalai. Tene kayanjin diri alongo nga zire my young kind like dome. Gaune, gaune, da solution, a mapasa mia yaula dome. တမမဲတဖက်မှာရှိတဲ့မိုဟန်ကျုံမိသားစုကတော့တတော်လေးကိုစိတ်ညစ်နေခဲ့ကြပါတယ်။သူမိမကသူ့ကိုပြောပြနေခဲ့ပါတယ်။ဖြစ်သွားခဲ့တာတွေကိုတော့ရှင်မေးပြလိုက်ပါတော့။ဘာတွေကိုများအလောက်ထိစိုးရင်ပူပန်နေရတာလဲ။မေးလို့မရဘူး။ငါတမီလေးကိုမင်္ဂလာဆောင်ပေးရအောင်မေး။ငါသားကိုလုံးဝမေးလိုက်လို့မရဘူး။ဖေဖေတမီတို့ဈေးကနေပြီးတော့ခရမ်းကျင်သည်အပင်တွေဝယ်ပြီးတော့ပြန်ပြီးစိုက်ပျိုးလို့ရတာပဲ။အ
ဟုတ်တယ်ကျမတို့အမြန်ဆုံးလုပ်ရမယ်ဘာကိုမှစောင့်နေလို့မဖြစ်ဘူးမိသားစုတစ်ခုလုံးကလည်းခရမ်းကျင်ဒီကိုပြန်ဆိုင်ပြိုခဲ့ကြပါတယ်မိုဟန်ကလည်းဈေးထဲမှာဟင်ဒီဟင်ဝက်တွေကိုပြန်ပြီးတော့ရောင်းချနေခဲ့ပါတယ်ပြီးတာနဲ့ခရမ်းကျင်ဒီတွေတီးလာမယ့်အချိန်ကိုသူတို့စောင့်မျှော်နေခဲ့ကြပါတယ်အခုအပင်တွေမှာခရမ်းကျင်ဒီတွေတီးနေပြီဟုတ်တယ်အဲ့ဒါကြောင့်ရက်အနှဲငယ်လောက်ကတော့ကျမတို့ဟင်ဒီဟင်ဝက်ရောင်းလို့မဖြစ်တော့ဘူးဘာဖြစ်လို့လဲဆိုတော့ကျမသမီးလေးမိုနီရဲ့မင်္ဂလာဆောင်ရှိတယ်ကျမတို့အိမ်မှာအလုပ်တွေအများကြီးလည်းလုပ်ရအောင်မယ်အေးဟုတ်တယ်ငါတို့ခရမ်းကျင်ဒီတွေအားလုံးကိုတရက်ထဲနဲ့ရောင်းချပြလိုက်မယ်ပြီးလို့ရှိရင်မင်္ဂလာဆောင်ကိုခက်ခက်နာနာလုပ်ပေးကြတာပေါ့ခရမ်းကျင်ဒီတချို့ကိုအိမ်အတွက်လည်းငါတို့ဖယ်ထားလိုက်ကြမယ်ဒါပေမဲ့ကံကြမ္မာမှာဘာတွေရေးထားလဲဆိုတာကိုဘယ်သူကကြိုပြီးတော့သိနိုင်မှာလဲညမိုးချုပ်သွားတဲ့အချိန်မှာတော့အရန်ကိုပြင်းထန်တဲ့လေပြင်းမှုန်တိုင်းကြာရောက်ခဲ့ပါတယ်အဲဒါကြောင့်တို့ရဲ့ခရမ်းကျင်ဒီစိုက်ခင်းကလည်းတတော်လေးကိုအရှုံးတွေနဲ့ရင်ဆိုင်ခဲ့ရပါတယ်လေပြင်းမှုန်တိုင်းကလည်းစိုက်ခင်းတစ်ခုလုံးကိုဖျက်ဆီးသွားခဲ့ပါတယ်ရှိတဲ့ရတော့မယ်ခရမ်းကျင်ဒီတွေအားလုံးလည်းပျက်စီးသွားခဲ့ပါတယ်မနက်မိုးလေရတနာနိုးလာတဲ့အချိန်မှာတော့သူ့ယောက်ျားမိုဟန်ကိုအတန်ပေးခဲ့ပါတယ်ယောက်ျားရေကြားလားအမြလာစမ်းပါဦးအခုဘာဖြစ်ပြန်ပြီလဲမနက်စောစီဘာလို့အော်နေရတာလဲဟိုမှာကြည့်ပါဦးရှင်ကြည့်လိုက်ကျမတို့ရဲ့လေယာဉ်မြေတစ်ခုလုံးပျက်စီးသွားပြီကျမတို့ပျက်စီးပါပြီပျက်စီးပြီဟိုဖျားသခင်ဘာဖြစ်လို့ဒီလိုမျိုးလုံးခဲ့ရတာလဲကျွန်တော်တို့လိုဆင်းရဲသားတွေကိုဘာဖြစ်လို့အကြိမ်ကြိမ်အခုလိုမျိုးစိတ်ဆင်းရအောင်လုပ်နေရတာလဲအခုဘာတွေဆက်ဖြစ်မှာလဲကျွန်တော်တို့ဘာကိုဆက်ပြီးလုပ်ရတော့မှာလဲဖေဖေရေးအခုကျွန်တော်တို့ဘာဆက်လုပ်ရမလဲအရာအလုံးကဘုရားသခင်ဖြစ်စေခြင်းနဲ့အတိုင်းပဲဖြစ်လာလိမ့်မယ်မိသားစုတစ်ခုလုံးကလည်းအယံကိုစိတ်ပြတ်သွားခဲ့ပြီးတော့အိမ်သေးကိုဝင်လာခဲ့ကြပါတယ်ရှင်စိတ်ပြတ်မနေပါနဲ့အရာအလုံးအဆင်ပြေသွားလိမ့်မယ်ဘာတစ်ခုမှအဆင်ပြေလာစရာအကြောင်းမရှိတော့ဘူးနောက်နှစ်ရက်နေလို့ရှင်ကျွန်တော်တို့သမီးလေးလက်ထပ်ရတော့မယ်ခရမ်းကျင်ဒီကိုအားကိုမယ်ဆိုပြီးတော့စဉ်းစားထားတာအခုကျမတို့ပတ်စံတွေလိုနေပြီဟုတ်တယ်ငါလည်းအဲ့ဒါကိုပဲစိတ်ပူနေတာအခုဘာတွေဆက်ဖြစ်မှာလဲအရေးချင်းတို့ရဲ့အိမ်ကိုမြေပိုင်ရှင်ရဲ့အမျိုးသမီးရောက်လာခဲ့ပါတယ်ပြီးတော့သူပြောခဲ့ပါတယ်မိုနီကငါ့ရဲ့သမီးလေးလိုပါပဲအဲ့ဒါကြောင့်နင်တို့ဘာကိုမှစိတ်ပူမနေနဲ့ဘာဖြစ်လို့လဲဆိုတော့ငါရောက်လာပြီလေရှင်ကကျမတို့လိုစင်ရသားရဲ့အိမ်ကိုဘာလာလောက်ကြလဲရှင်တို့ထပ်ပို့ပြီးတော့ချမ်းသာတဲ့သူကတော့မရှိပါဘူးရှင်တို့ကအရင်ကချမ်းသာပါတယ်ကျမကရှင်းရှင်းမှဆိုရင်ဘာမှတော့မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျမယောက်ျားလှုပ်ခဲတဲ့အလုပ်တွေကအရန်ကိုအောက်တန်းကြလုံးနဲ့မြေပိုင်ရှင်ကဘာတွေလှုပ်ခဲလို့လဲသူကရှင်တို့ရဲ့လယ်ယာမြေထဲမှာရှိတဲ့ခရမ်းကျင်ဒီတွေကိုခိုးခဲ့တယ်။ငါရဲ့တန်တရားကမှန်ကန်ခဲ့တာပဲ။ဟုတ်တယ်ကျမဒါတွေကိုမသိခဲ့ဘူးဒီနေ့မှသိခဲ့ရတာ။ပြီးတော့လောဘကြီးတာကမကောင်းတဲ့အရာတွေကိုပဲဖြစ်ပေါ်စေတယ်။ဒါကြောင့်ဒီကိုကျမကိုယ်တိုင်ရောက်လာခဲ့တာ။ဘာဖြစ်တာလဲအရာအလုံးအဆင်ပြေတယ်မဟုတ်လား။ကျမတို့ခိုးသွားတဲ့ခရမ်းကျင်ဒီတွေအလုံးကိုရောင်းလိုက်ပြီ။အဲဒါကြောင့်အခုကျမကပြန်လာရော်ပေးတာပါ။ဒါကအမရဲ့အပြစ်လည်းမဟုတ်ဘူးလေ။အဲ့ဒါကြောင့်ကျမတို့အမကိုမဖြေရှင်းခိုင်းပါဘူး။ဒီပတ်စံကိုယူထားလိုက်ပါ။မော်နီကကျမရဲ့တမီးလေးလိုပါပဲ။ပြီးတော့သူရဲ့မင်္ဂလာဆောင်ကိုလည်းခန်းခန်းနာနာကျင်းပပေးလိုက်ပါ။မိုဟန်နဲ့ရတနာတို့နှစ်ယောက်စလုံးကညှင်းဆုပ်ခဲ့ကြပေမဲ့လေ။တထေမကဆုံရှုံသွားတဲ့သူရဲ့ပတ်စံတွေကိုပြန်ပြီးတော့ပေးခဲ့ပါတယ်။ပြီးတာနဲ့တောင်းပန်ပြီးတော့အိမ်ကိုပြန်သွားခဲ့ပါတယ်။သူ့ကိုကြည့်ပါအောင်ဘလောက်တောင်မှစိတ်ထားကောင်းလိုက်တယ်လေ။သူ့ယောက်ျားကိုကြည်စမ်းဘလောက်တောင်မှရှုံးမလိုက်တယ်လေ။နောက်ဆုံးမှဘုရားသခင်ကကျမတို့ကိုအကူအညီပေးခဲ့တာပဲ။အခုကျမတို့တမီးလေးမိုနီကိုကောင်းကောင်းမွန်မွန်လက်ထပ်ပေးလို့ရသွားပြီမိသားစုတစ်ခုလုံးကလည်းအရန်ကိုပြောရွှင်သွားခဲ့ကြပါတယ်ဒီနေ့ထပ်ပြီးတော့ဈေးထဲမှာဟင်းသီးဟင်းဝက်တွေသွားရောင်းလိုက်အောင်မယ်မ
mana pihon jalur sih nama tua robu. Hau je, mana pihon mungkin lah sangsi deh li. Mana pihon sih yang belu tua malai. Moni kali dekahwa naga tua biro allai pare. Pepe, meme, meme yang lagi bau. Di mana ayang aku tuh sana ribu ni awe. Nayang selonga pihon aku tua biro tua jige re cima an aten tua kejawari. Papi lo leh sura teru ye laya mita teli ma. Kayan je di mori jua tua ni kebari. Ari ni ama kayan je di mihaji sih ni kebari. Tak aku tulai yare cima alonga le siam pihon sih tua kejawari.Lure biar amane, pihak terkengka baby solusi, mihaji beri. Hode ciba om pihak terkengka jemari elu acha kau tuai dua biru, kian jendiri mihaji beri rabe. Ari cing teroga, anak kau leh jilai de cing. Inde male kian jendiri mori jua tony kebari. Mohan kalle kian jendiri kau siri macam kebari. Mohan ka kian jendiri mihaji yang biru canda dua kebari. Mi panjang kalle dari ti dua ro tu kau tu apa jenih kebari.Biro, naik bejo mama kuda bu, so biro gede bege barai. Naik ni awal hari, cima Monica le, jadi jekakan nala teh kebari. Agus solusi Mohan dia, yang aku canda tua kebabi. Di nama ro alam kalle, biro sih ni tanya tua kejabari. Jiwan karo, senyere nuano bud mati apa? Tuga yuad kapa biro nuano lai siang barai. Nuano reya me no, nuano reju bao, nuano reya me. Lala sesat nuano reya me. Aku ye nuano dali jape ba.Cuma sih ya luar mihaji ka, jiwan si ka ni biro, nuano wejawari, nuano jang biro, shalare pesane jiwan no mita su saatau ni thaini jaraba. Tapi me jiwan ni mewadami fitura dagaro tu ya jago mieran, nuada kau tapiya webo aja ajaan pelisi bari. Cemari ya nuaga terdole ko taji ni bi tuga nule mihaji mitwa jabu. Sien tu ko jang biro nuada tid kau welai tene. Tasyolo sien sien le pesane mihaji shanai lai me.Mereka nggak pernah khasin biaya malay. Di nuaga siang me jamu piawan ya Sony ma. Di nuaga ngaku ngami kapi ke dah. Piaw ngau piaw tua ke deh tu kau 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 usai bar. Tuga nuaga kau tetam hafu ngai mita subeh rada. Kau ma bi dasolusian le siang pasan subiro nauta nuaga kau tewe lai. Kau ma bi ngai jua jiba me. Jiwan kara tu ya nuaga tetolit cipar. Tu ya nuaga le tuga siang kau usai bar. Tu korang be tu nuaga sajui bar.Sekarang mah tu kau piaw badi le. Nuame roji ye, nuame roy nama nauta nuar kau show lali me. Tu kule tengah jen lau lain no. Pece mah tu yau lama le suragu ram piaw nai bi me. Jeno aku pesan suni bare. Tu amian zau show lama lo le piaw le ne. Di lo be jeno robo amian tena jena ni ba. Aku solo sian jiwan ka ani nama si dia suari kule tua biro nuanu show bare. Nuanu re alung kau show biro mah engko piaw lali si bare.Pesanan yang mihaji boyaran ini solusinya tu ka subuh lau ni mah pesanan yang gua suka bare. Ngariya nuatte ji mihan song engko show lalai me. Eba show lalai me. Telah kong song tua kebabi aku le jiwan ka nuanu yang biro pesan shani sebabe. Taya maro jiwan ini nuaji ka tetoli ni makam si tua kebare. Tu bapie tua rale. Nanti lo babu menega ti kong bare di ne sajui ya tu ani de. Opiha takhe dekha babe. Jeno aku be siawan gua tua kola ke ya me.Jiwan kali dalam sensi awen sih ko, amian jitu akeh bare. Biarane tu ne jojo engko khola akeh bare. Di mana jiwa awen si awen ye, cenoye nuame rojika bama masabu. Tu ane ane de. Jiara tu bay makam bu ne jure, biar tali le ane ni ya bungsan pau ni de. Tariga bay cengkere ka sabi opsi ni ale. Mana niaga atiro nuaga ni kau bare. Taya dua mari lo opsi tu akeh ala, dah solusi no soin si achi ni be. Kaya dah solusi ngah siri bi tu alai me. Bahari piang le tu alai suraji jara bo.Oke, siawan kali nuah go seh tobe ke bare. Biro seh regole nuah go cai lai bare. Cenoye nuah meroji beche ini piang kau malai siaye. Bahama piolo miabu nuah ga aku solusi atau kali tole go jine bi. Seh rega kami mian swan piang me solusi no mian zau ni piang kau tole me. Ceno mana piang mana takau si sebo jua piang la ke bare. Oke ba, tauja. Siawan kali piang tole ke bare. Jiwan karo tanya lo tu ye nuah bi nama be cai ni ke bare.Jodoh aji, nyawa tuar eh cemara tu yang nuame roga ngoni kebare. Papi tuar ale nuame roye, papi jale. Jiwan ye nuame roji garo ngobe sabiyo ngoni kebare. Jiwan kalle balu lo bahagia memati pshini kebabo. Alone tu kalle nuaji ko baca kebare. Ngoni ngoni ne be cemara nuame roji ga atat fatuale suragurang memati lay babu. Nuame roji atam shudore cemara jiwan le tetoli ko an aten tuar kebare.Pecah naik bu, double pecah doa ya rale. Tule, cegi, obi, orang ngone kebare. Rada kali, enjekan ini pecah lagi bare. Ngai nuame roji te doa bi. Rada, ngai nuame jom si jabu. Rada kara, pertama reka tarik kau teri thami kebare. Nuaji kara, dolly kau tak jine babi. Tapi me, jiwan acwa kara, tu ye nuaga, tu ye sya alam pecah kebawa. Nuame roji te doa re doa jamulo.
ဂျီဝမ်လည်းတတော်လေးကိုစိတ်ထိခိုက်သွားခဲ့ပါရဲ့အလုံးနဲ့သူကဘာကိုမှမစားမတောက်ကြပါဘူးသူကဘာတခုကိုမှလည်းစိတ်မပါဖြစ်နေခဲ့ပါရဲ့ရှင်ဒီလိုတွေဖြစ်လာမယ်ဆိုတာကျွန်မသိပါတယ်ရှင်ကရှင်ရဲ့နှွားကြီးကိုအရန်ချစ်တာပဲလေဟုတ်တယ်မလားဒါပေမဲ့အခုလက်ခံလိုက်ပါတော့သူလောကကြီးရဲ့မှာမရှိတော့ဘူးဒါပေမဲ့ကျမတို့ကတော့အခုအသက်ရှင်နေသေးတယ်လေကျမတို့အသက်ရှင်နေထိုင်နိုင်ဖို့ဆိုလို့ရှင်တခုမဟုတ်တခုကတော့လောက်ရမှာပဲလေဟုတ်တယ်မလားကျမတို့နောက်ထပ်နှွားတစ်ကောင်ဝယ်မှဖြစ်မယ်ဟုတ်ပါပြီရာသားကလည်းစူဘူးကိုယူလာပြီးတော့ခွဲခဲ့ပါတယ်ပြီးတာနဲ့သူမပဆန်တွေကိုရီတွက်နေခဲ့ပါတယ်ဒါရီအလုံးပေါင်းမှငွေက2000ပဲရှိတယ်ဒီလောက်ပတ်စံနေဆိုလို့ရှင်ဘလို့လို့နွားတကောင်ဝဲလို့ရမှာလဲငါဒါရီအလုံးကိုမသိဘူးငါအတွက်အရာအလုံးကငါ့ရဲ့နွားကြီးပဲအခုတော့အရာအလုံးဖျားသခင်ရဲ့အလိုဆန္ဒအတိုင်းပါပဲဟိုဖျားသခင်ရာသားကလည်းသူတို့အင်ရဲ့စာဝတ်နေရဲ့ကိုဘလို့ဖြစ်ရှင်ရမလဲဆိုတာကိုနားမလည်နိုင်ဖြစ်နေခဲ့ပါတယ်သူမကဖျားသခင်စီကနေအကူညီတောင်းခံခဲ့ပါတယ်ဖျားသခင်တခုခုထူးဆန္ဒကိုလုပ်ပြပေးပါညမအိတ်ခင်မှာဂျီဝမ်ကသူရဲ့နွားတင်းကုန်နာကိုတွားခဲ့ပါတယ်သူကတော့သူ့ရဲ့နွားမဲတော်ကြီးကိုအရန်သတိတွေရနေခဲ့ပါတယ်။ဒီနေရာမှာငါ့ရဲ့နွားမဲတော်ကြီးအိတ်နေကြ။ခိုးနားလေးမှာငါသူ့အတွက်တောက်ဖို့အတွက်ရေထားပေးနေကြ။အခုသူမရှိတော့ဘူးဆိုတော့ရေအိုးကလည်းဘာမှမရှိဘူး။ဖခင်သခင်ကျွန်တော်ရဲ့နွားမဲတော်ကြီးကိုဘာဖြစ်လို့ခေါ်လိုက်ရတာလဲ။ဂျီဝမ်ကလည်းအရန်ကိုစိတ်မကောင်းဖြစ်သွားခဲ့ပြီးတော့အိမ်ထဲပြန်ဝင်သွားခဲ့ပါတယ်။ဂျီဝမ်နဲ့တော့ဒါတို့နှစ်ယောက်စလုံးအိပ်ပျော်သွားခဲ့ကြပါတယ်။ဂျီဝမ်ရဲ့အိမ်မက်ထဲမှာသူ့ရဲ့နွားမဲတော်ကြီးရောက်လာခဲ့ပါတယ်။ဂျီဝမ်နီရေမင်းရငါ့ကိုအများကြီးကြီးရှုဆောက်ရှောက်ပေးခဲ့တယ်။အခုငါမရှိတော့ဘူးဆိုပေမဲ့နင်းဘဝတစ်လျှောက်လုံးနွားတို့လိုအပ်ချက်မရှိစေရဘူး။ဂျီဝမ်နီရဲ့အိမ်မက်ပြီးဆုံးသွားတဲ့အချိန်မှာပဲရုတ်တရက်ကြီးမိုးတွေရွာသွန်းနေခဲ့ပါတယ်။မိုးရွာတဲ့အတန်းကိုကြားလိုက်ရတဲ့အတွက်ကြောင့်မို့လို့ရာသားလည်းအိယာကနေနိုးလာခဲ့ပါတယ်။ဒီရာသီဥတုကြီးမှာမိုးရွာနေတယ်။ရာသားကလည်းဂရင်းပေါက်ကနေချောင်းကြည့်လိုက်တဲ့အချိန်မှာအပြင်မှာမိုးတွေရွာသွန်းနေခဲ့ပါတယ်။ဒါပေမဲ့ဒီမိုးကတော့နည်းနည်းထူးခြားပါတယ်။ရေရဲ့အယောင်ကဖြူဖွေးနေပါတယ်။ဒါကဘလို့မိုးကြီးလဲရာသားကလည်းတယောက်ကြာဂျီဝမ်ကိုနှိုးလိုက်ပါတယ်ရှင်တစ်ချက်ထားကြည့်စမ်းပါဦးအဖြူရောင်မိုးတွေရွာနေတယ်ဘာဂျီဝမ်ကလည်းဂရင်းပေါက်ကနေချောင်းကြည့်လိုက်တဲ့အချိန်မှာသူတတော်လေးကိုအံ့အားသင့်သွားခဲ့ပါတယ်ဒါကအဖြူရောင်မိုးတွေရွာနေရမဟုတ်ဘူးဒါကနှိုးတွေရွာသွန်းနေကြတာပဲနှိုးမိုးရွာနေရယ်နွားမဲတော်ကငါ့ရဲ့အိမ်မက်ထဲကိုရောက်လာခဲ့တယ်ပြီးတော့သူကပြောသွားခဲ့တယ်ငါ့ရဲ့ဘဝတစ်လျှောက်လုံးဘယ်တော့မှနွားတို့လိုအပ်ချက်ရှိမှာမဟုတ်တော့ဘူးတဲ့အိုဖျားသခင်ခဏနေတော့မိုးကလည်းတိတ်သွားခဲ့ပါရဲ့အဲဒီနောက်ရာသားနဲ့ဂျီဝမ်တို့နှစ်ယောက်စလုံးကလည်းအိမ်ပြင်ကိုထွက်လာခဲ့ကြပါရဲ့သူတို့ထွက်လာခဲ့တဲ့အချိန်မှာတော့သူတို့အိမ်ရှိမှရှိတဲ့အိုးခွက်ပုခံတွေတိုင်ပြည်တွေအလုံးမှာနွားနိုးတွေပြည့်ရှာနေခဲ့ပါရဲ့ဒါလောက်များတဲ့နွားနိုးတွေနွားမေတော်ကငါတို့ရဲ့ဘဝတစ်ခုလုံးကိုပြောင်းလဲပေးခဲ့တာပဲကျေးဇူးအများကြီးတင်ပါတယ်နွားမေတော်ဂျီဝမ်ကလည်းနွားနိုးတွေအလုံးကိုစုပြီးတော့ရွာမှာလိုက်ရောင်းနေခဲ့ပါရဲ့နွားနိုးရမယ်နွားနိုးရမယ်နွားနိုးတွေဝဲကြပါအောင်လက်လက်ဆက်ဆက်နွားနိုးတွေရမယ်ရွာသူရွာသားတွေကလည်းအမြဲတမ်းလိုပဲဂျီဝမ်စီကနေနွားနိုးဝယ်ယူခဲ့ကြပါတယ်။နေမကောင်းတဲ့သူတွေကဒီနွားနိုးကိုတောက်ခဲ့တဲ့အချိန်မှာတော့ချက်ချင်းပြန်ပြီးတော့ကြမ်းမာသွားခဲ့ကြပါတယ်။ချွေးမလေးဒီမှာကြည့်ပါအောင်အဖေရဲ့ဒူးနာတဲ့ယောဂါကတတသွားပြီ။ဟုတ်တယ်မမေးသားကြောနာနေတာတတသွားပြီ။ရွာသူရွာသားတွေအားလုံးကလည်းအယံကိုအံ့အားသင့်နေခဲ့ကြပါတယ်။ဂျီဝမ်ညောင်းတဲ့နွားနိုးကရွာသူရွာသားတွေအားလုံးအတွက်စိတ်တစ်ခွက်ဖြစ်သွားခဲ့ပါတယ်။နောက်နေ့ညမိုးချုပ်သွားတဲ့အချိန်မှာတော့နှုတ်မိုးတွေပြန်ပြီးတော့ရွာသွန်းနေခဲ့ပါတယ်။အရင်နောက်အိုးခွက်ပကံတွေနဲ့တိုင်ကြီးတွေအလုံးနွားနိုးတွေပြေရှံနေပါတယ်။မနက်မိုးလင်းသွားတဲ့အချိန်မှာလူတွေအလုံးကလည်းနွားနိုးဝယ်ဖို့တန်းစီပြီးတော့စောင့်ဆိုင်နေကြကြပါတယ်။တားလေရေကြားရကတော့မင်းရောက်တဲ့နွားနိုးကနေပြီးတော့ယောဂါတွေတက်တာရဲဆိုအတော်လဲနွားနိုးလိုချင်လို့ပါ။ဒီမှာရပါတယ်ယူသွားပါ။ဝေးတဲ့နေရာတွေကလူတွေကတော့မှဂျီဝမ်ညောင်းတဲ့နွားနိုးကိုယူဖို့ကြွားလာခဲ့ကြပါတယ်။အလုံးနဲ့ဂျီဝမ်ရဲ့စီးပွားရေးကလည်းအဆင်ပြေသွားခဲ့ပါတယ်။တစ်ဖက်မှာအရသာရှိပြီးတော့ကျမ်းမာရေးကောင်းစေတဲ့နွားနိုးကြောင့်လူတွေလည်းအများကြီးအကျိုးဖြစ်ထွန်းခဲ့ပါတယ်။ဂျီဝမ်ရဲ့နွားမဲတော်ကဂျီဝမ်ရဲ့ဘဝတစ်ခုလုံးကိုပြောင်းလဲသွားအောင်လို့လှုပ်ပေးခဲ့တာပဲဖြစ်ပါတယ်။နို့မိုးတွေရွာသွန်းစေခဲ့ပြီးတော့ပေါ့။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။